အခုဒါဟင်းဒီ nature park ထဲကိုရောက်နေဖြစ်ပါတယ်ဒါ Bukit Timah Nature Reserve ထဲမှာပါအမှန်တော့ဒီနေ့ဒါစပိန်စီးပြီးတော့ဒါဒီကိုရောက်လာတာပါအဲ့အစောကြီးရှိပါသေးတယ်9နိုင်ကျော်လောက်ပဲရှိပါသေးတယ်ဘူးမှတော့မရှိသေးပါဘူးထဲမှာငှက်တန်လေးနေတော့လုံးဝ relaxing ပေါ့မနေ့စောစီဟင်းဒီ nature park ပါ